မာယာထဲမှာဒီ object တွေကိုရွှေ့တဲ့အချိန်မှာကျွန်တော်တို့ဒီအတိအကျကိုလိုချင်တဲ့နေရာလေးတွေကိုရွှေ့လို့ရအောင်လို့ဒီမှာကျွန်တော်တို့ snap 2ဆိုတာရှိပါတယ်ဒီ snap 2ကိုသုံးပါတယ်ဒီ snap 2ကဟိုသူ့မှာအမျိုးမျိုးရှိပါတယ်အပေါ်မှာ snap 2 menu set ဒီတော့လုပ်ပြထားပါတယ်ဒီမှာတော့ရိုးရိုး free ပေါ့နော် free ကိုဟိုကိုသက်ဆိုင်ရာလက်တံကိုသုံးပြီးတော့ရွှေ့တာပါအဲ့ဒီလိုအပြင်ကိုကျွန်တော်တို့ဒီ snap 2တွေကိုသုံးပြီးတော့ဟိုကိုလိုချင်တဲ့နေရာလေးတွေကိုကွက်တိလေးတွေခုံပြီးတော့ရွှေ့သွားလုပ်လို့ရပါတယ်အဲ့ဒီအပေါ်မှာကျွန်တော်ဒီ menu set မှာဒီရှင်းနာမှာဒါဒီမှာပေါ့နော်ဒါ grip ပေါ့နော် grip ဆိုတာကဒီ Maya ရဲ့ default အောက်မှာလေးကွက်အကွက်လေးတွေပါတယ်အဲ့လို grip ပေါ့အဲ့ grip ကို snap လုပ်တဲ့ grip တိုင်းသွားတဲ့ဥစ္စာပါဒီမှာသတိထားဖို့ကဒီအလျားဘဟုကကြည့်လိုက်ပါဒါ off လုပ်လိုက်ရင်ဘာမှ on တော့ဆိုရင်လေးတော့အကွက် online လို့ရှိရင်အဝိုင်းကွက်လေးကိုပြောင်းသွားတယ်ဒါဆိုရင် grip ကို snap လုပ်ပြီးတော့ရွှေ့တာပေါ့နော်ဒီမှာ object ကကြီးနေပြီ grip ကသေးနေတယ်ဒီအောက်က grip ကိုကျွန်တော် zoom in ပြီးတော့အဲ့ဒီမှာ object box တစ်ခုကျွန်တော် create လုပ်ပါမယ် box ကကြီးလွန်တယ် box ကိုပြန်ပြီးတော့အသေးလိုက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင် grid နဲ့ object နဲ့ကိုတွဲပြီးတော့ပြချင်းလို့ဒီလိုလုပ်တာပါအဲ့တော့ဒါကိုကျွန်တော် front view မှာသွားပြီးတော့သူ့ရဲ့ pivot point ကိုဒါ hockey ကိုနှိပ် front view ကိုသွားတယ်နော်အပီပွိုင်းကိုအောက်ခြေမှာထားခြင်းနော်ဒီကောင်ရဲ့အောက်ခြေမှာ D ကိုနှိပ်ပါတယ်ဟိုတနေ့ပြောထားတဲ့ဒီမှာ shortcut D ကိုနှိပ်ပြီးတော့သူ့ရဲ့ pivot point ကိုအောက်ခြေကိုရွှေ့တယ် D ကိုပြန်နှိပ်တယ်အဲဒီကနေမှ grip ရဲ့နော်အပေါ်ကိုတင်ပေးလိုက်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီ grip ရဲ့အပေါ်မှာ object ထိုင်နေပေါ့ဒီမှာကျွန်တော် grip ကို on ထားလို့ရှိရင် snap grip ဆိုတာဒီ grip ပေါ်မှာရှိတဲ့အကွက်တွေရဲ့ point လေးတွေအတိုင်းသူကလိုက်ပြီးတော့ရွှေ့မှာပါနော်ဒါလိုက်ခုံပြီးတော့အဲ့ click ရဲ့အပိုင်းတိုင်းဒီရွှေ့တာပါနော်ဒီအလယ်မှာရှိတဲ့အဝိုင်းလေးကိုလည်းသတိထားပါအဝိုင်းလေး on နေတခုခု on ထားပြီဆိုတာကိုသိအောင်တခါလေကိုကမေ့ပြီးတော့ဟိုနင်းဖြစ်နေတယ်ပေါ့နော်ဒီကောင်ခုံသွားခုံသွားဖြစ်နေတယ်ကိုကဒီအလယ်ထဲကိုကြားထဲကိုခြားခြင်းအဲအဲ့ဒီလိုမျိုးမဖြစ်အောင်လုပ်ပါဒုတိယကောင်ကကျွန်တော်တို့ curve တွေမှာ curve အတိုင်းsnap လောက်တာပါတတိယကကျွန်တော်တို့ point ကို snap လောက်တာပါเนาะအဲ့တော့ဒါကို delete လုပ်လိုက်မယ်အဲ့တော့ဒီမှာဒီ object က point ကိုလိုချင်တဲ့ point ပေါ်ကို point ဆိုတာ vertex တွေပါ object တွေရဲ့ vertex တွေကို तू ကလိုက်ပြီးတော့ snap လောက်တာပါအဲ့ဒီ point ပေါ်ကို on ထားလို့ရှိရင်အဲ့ point ရှိတဲ့နေရာတွေကိုပဲ तू ကဝင်လောက်တာပါဟိုလိုက်ပြီးတော့ရွှေ့ပေးတာပါဒီဟာကိုကျွန်တော်မြင်လွယ်အောင်ဒီမှာကျွန်တော်တို့ဒီ shading move ပေါ်မှာ wireframe move ကို on တဲ့ function တခုပါဒီဥစ္စာကတော့ကျွန်တော်ဒီအပေါ်မှာဒီ panel ရဲ့ menu မှာ on နေရှိပါတယ်ဒီ shortcut လောက်ထားတဲ့ပုံမှာလည်းရှိတယ်ဒီမှာ menu ကနေလည်းသွားလို့ရတယ် wireframe on shaded ဆိုပြီးတော့ဖွင့်လိုက်လို့ရှိရင်အဲဒီပုံစံမျိုးရပါတယ်အဲဒါကကျွန်တော် modeling လုပ်တဲ့အချိန်မှာတော်တော်အသုံးတက်ပါတယ်ဒီဒါက wireframe move ပါဒီဘက်က wireframe on shaded ဆိုတော့ shading move ပေါ်မှာ wireframe မှာအခုဆိုလို့ရှိရင်ဒီ vertex တွေဘယ်မှာရှိလဲဆိုတာသိပြီအဲ့ဒီ vertex တွေရှိတဲ့နေရာကိုအတိအကျရွှေ့ချင်ရင်အခုဒီ snap on point ဆိုတဲ့ဥစ္စာကို on ပြီးတော့လုပ်ရပါတယ်အဲ့ဒီဥစ္စာကကျွန်တော်တို့ဒီ model တွေကိုနေရာချတဲ့နေရာမှာအသုံးတက်ပါတယ်။နောက်သူ့ရဲ့ shortcut ကတော့ကျွန်တော်တို့ V key ကိုနှိပ်ထားပါ။အပေါ်မှာသွားပြီးမအွန်ညင်ဘူးဆိုလို့ရှိရင် V key ကိုနှိပ်ထားလို့ရှိရင်ဒီဥစ္စာရပါတယ်။ခုနဒီ grid ကိုရောက်တော့ shortcut က X key ပါ။နော် X ကိုနှိပ်ထားပြီးတော့ move to နဲ့လှုပ်လို့ရှိရင်သူက grid ကို snap လုပ်ပြီးတော့ V ကိုနှိပ်ထားပြီးတော့ဒီ move လှုပ်လို့ရှိရင်ဟုတ်နေဖြစ်ပါတယ်သူက point ကိုလိုက်ပြီးတော့ snap လောက်တာပါဟောဒီဥစ္စာလေးတွေကိုလည်းဟိုတုံးတက်အောင်နောက်ပိုင်းဒီ project လုပ်တဲ့အချိန်မှာထည့်ပြီးတော့တုံးစီခြင်းပါတယ်ဒါပါပဲ